ကျွန်တော်တို့ကဒီစိတ်ပီစီမှုလို့ခေါ်တဲ့စတက်စ်လို့ပြောလိုက်အများစုကနက်ဂတ်တစ်လို့ထင်ကြတယ်စတက်စ်ဖရီဇုန်တွေပါထောင်ကျင်တာပေါ့နော်တကယ်တော့စတက်စ်ကစတက်စ်တိုင်းမကောင်းတာမဟုတ်ဘူးဒါအောင်ကျွန်တော်ဒီအကြောင်းအရာလို့ရွေးတဲ့အခါမှာအဓိကစတက်စ်နှစ်မျိုးကိုခွဲပြီးပြောချင်တာပေါ့နော်ဒါဆိုလဲကျွန်တော်တို့ကဘာစတက်စ်မှမရှိရင်အဲ့ကြောင့်ဒါအစားကိုလုံးဝလုပ်မှာမဟုတ်တော့ဒါ
အဲ့လားလေညာလာပြန်ရင်လေလူကထိခိုက်တာပေါ့။ဒါကြောင့်ကျွန်တော်ကအောင်မြင်ခြင်းကိုသွားကျင်တဲ့လူအားကြတော့ဒီ stress နဲ့မျိုးသွားခွဲပြီးတော့နားလဲဖို့လိုတယ်။အဲ့တော့ကျွန်တော်ကခုကလုပ်ငန်းခွင်ကိုပဲနော်ဒါဥပမာယူပြီးတော့အဓိကဒါပြောတဲ့အခါမှာနမူနာတစ်ခုအနေနဲ့ပြောမယ်ဆိုခုကျွန်တော်လုပ်ငန်းခွင်တစ်ခုလည်းရောက်တယ်ဆိုပါစို့။အဲ့လုပ်ငန်းခွင်ထဲမှာကနောက်စီမံခန့်ဝဲတဲ့သူတွေကအန
Now the decision,
ဒါတေးချာကျွန်တော်ကလမ်းကြောင်းကိုမရှင်းစေတာလीအဲ့လားတွေကလည်းအောက်ကသူတွေမှာဖြစ်လာတဲ့စိတ်ပိစီမှုကြောင့် အောင်မြင်တဲ့လူတယောက်တတိပြုရမှာအဲ့ဒီဆိုးရွားတဲ့ ဒါဆိုရင်ငကိုတော့ကပေါ်ဖော်မန့်လေဗယ်တခုရောက်နေတဲ့လူတယောက်ကနေကြီးညချင်းပေါ်ဖော်မန့်တွေထိုးကြလာတယ်။ဘာကြောင့်လဲဆိုတော့သူကဒစ်စတရက်ဝင်သွားတာ။နော်။တောင်းတချို့ဝင်တန်းကကြတော့ကျွန်တော်ဒါကကုမ္ပဏီဥမာယူပြောတာပေါ့နော်။တချို့ဝင်တန်းတွေကြည့်ရင်သူကတော့ဘာစတရက်မှာထွေထူးမရှိဘူးပေါ့။စိတ်လည်းမညစ်ဘူး။အလုပ်လည်းမကြိုးစားဘူး။သူကသူပုံမဲနေတာဝင်နေတယ်။ဒါအဲ့ဝင်တန်းလည်းမအောင်မြ
ုပ်ကိုကောင်းအောင်လုပ်ယုံနေမှာကောက်ခုတော်များကျွန်တော်ထင်တာအလုပ်တစ်ခုလုပ်ရင်ကောင်းရင်ရပြီလို့ထင်တာကျောင်းသားတယောက်ကထင်မယ် assignment တစ်စောင်ရေးမယ်ကောင်းရင်ရပြီဝန်ထမ်းတယောက်ကထင်တယ်ငါ့ကိုတာဝန်တစ်ခုပေးတယ်အလုပ်တစ်ခုလုပ်တယ်ကောင်းရင်ရပြီမဟုတ်ဘူးကောင်းတယ်ဆိုတဲ့ဆိုတာကသူ့ဘက်ကတတ်မှတ်ထားတဲ့အရာဥပမာကျွန်တော်ကကျောင်းသားအနေနဲ့ assignment တစ်ခုရေးမယ်ကောင်းတယ်ကောင်းအောင်ငါရေးလိုက်ပြီဆိုတာကျွန်တော်ဘက်ကတတ်မှတ်တာဒါပေမဲ့ဒီ assignment ကိုတကယ်နဲ့အကဲဖြတ်တဲ့ဆရာကကောင်းတယ်ဆိုတဲ့ result ကိုသူ့ဘက်ကထွက်လာအောင်မှကျွန်တော်ဟာတကယ်ကောင်းတာတောင်းလို့ကျွန်တော်တို့ကအလုပ်လုပ်တဲ့အခါမှာကိုကကောင်းအောင်လုပ်တယ်လို့ပြောရုံနဲ့မလုံလောက်ဘူးကောင်းမွန်တဲ့ result တကယ်ထွက်လာသလားအဲ့ဒီအဆင့်ထိကိုကျွန်တော်တို့ကကြည့်ရမယ်အဲ့ဒီအဆင့်ထိကိုကြည့်တတ်တဲ့သူမှာခုနပြောတဲ့ကျွန်တော် use stress ရှိတယ်ဒါကြောင့်အဲ့ဒီသူတွေဟာကောင်းအောင်ကောင်းတဲ့ရလက်ထွက်အောင်မှန်ပြီးတော့အဲ့ဒီအထိသွေးပြီးတော့လုပ်တဲ့သူကကောင်းအောင်လုပ်တယ်ဆိုတဲ့သူတစ်ခါကိုရေရှည်မှာပို့အောင်မြင်သွားတယ်။ဒါကြောင့်ကျွန်တော်ကကောင်းအောင်မလုပ်တဲ့သူလုံးဝမအောင်မြင်တဲ့သူပေါ့။ကောင်းအောင်စူးစမ်းလုပ်တဲ့သူပမာဏတစ်ခုတော့ခရီးရောက်တယ်။ဒါပေမဲ့ကိုကောင်းအောင်လုပ်ရုံနဲ့မကဘဲနဲ့ကောင်းတဲ့ result ထွက်တဲ့အဆင့်ထိကိုစဉ်းစားပြီးတော့သွေးခေါ်ပြီးလုပ်တဲ့သူကမှတကယ်အောင်မြင်တဲ့သူ။ဒါကြောင့်ကျွန်တော်က stress နဲ့ပတ်သက်လာရင်နော်ဒီ season လေးမှာကျွန်တော်အဓိကဆွေးနွေးခြင်းနဲ့အကြောင်းအရာကကောင်းမွန်တဲ့ stress တွေကိုကိုယ်ထဲမှာထည့်ထားဖို့လိုတယ်။နော်ဥမာကျွန်တော်ကမိသားစုပေါ်မှာတာဝန်ယူခြင်းဆိုတာလေတကယ်ပြောမိသားစုတာဝန်ဆိုတာလေတစ်ဖက်ကပြောရင်ပမာဏတစ်ခုတည်းလေးတာပဲလေဒါပေမဲ့အဲ့လားကောင်းတဲ့ stress မိသားစုကိုကြည့်ရမယ်ဆိုတဲ့စိတ်ရှိလာလို့ကိုယ်ပိုကြိုးစားလာမိသားစုအတွက်ကိုယ်ကဆိုတဲ့စိတ်ဝင်တဲ့အခါမှာကိုယ်ပိုကြိုးစားတယ်မလိုအပ်တာတွေကိုယ်ကိုမဖြုံးတော့ဘူးဆိုတော့ဒါဆို distress ကကောင်းတဲ့ stress ဒါကြောင့်ကျွန်တော်တို့ကလူသားတွေဟာကောင်းတဲ့ stress တွေကိုယူပြီးတော့ဒီမကောင်းတဲ့ stress ပြီးတဲ့ distress တွေပေါ့နော်အဲ့လားကိုကိုယ်ကိုထည့်လာခဲ့မယ်ဆိုရင်အဲ့ဒီနေရာကရင်ကိုယ်ကရှောင်ပြေးတတ်ဖို့လိုတယ်။ဒါကြောင့်ကျွန်တော်နေရာတစ်ခုမှာနေလို့ distress တွေတအားများလာပြီဆိုရင်ကိုယ်ဟာအဲ့နေရာရှောင်ရတော့မယ်။နော်ဒါပေမဲ့ကိုယ်ပေါင်းနေတဲ့သူတွေကကိုယ်တအား distress တွေဖြစ်အောင်လုပ်နေတဲ့ဆိုရင်ကိုယ်ရှောင်ရတော့မယ်။ဘာကြောင့်လဲဆိုတော့အဲ့လိုမရှောင်နိုင်ရင်ကိုယ်ကအောင်မြင်ဖို့နေနေတာတာဆေးမကူရရင်ကံကောင်းနော်။ तू ကဆေးတော့ကူရနိုင်တယ်ကြာရင်ဟိုစိတ်တွေဖီစီးပြီးတော့စိတ်ဖီစီးရင်နံပါတ်1 तू သွေးသွိုးလာမယ်လေ။စီးကြိုတွေတတ်လာမယ်လေ။နော်နောက်အခမ်းမသိရင်တော့ easy ကြီးတွေပဲရရမယ်နှလုံးတွေပဲဖြစ်လာမယ်နော်နှလုံးသုံးရင်ခုန်မူးမော်တွေအကုန်ဖြစ်လာမယ်အကြောင်းလို့သူကအဲ့လိုနေရာမရှောင်ရင်အောင်မြင်ဖို့နေနေတတ်တာယောဂမရဆေးမကူရရင်ပဲသူတော်တော်ကျေးဇူးတင်ရမှာတောင်းကြုံလို့က stress ကိုပြောတဲ့အခါမှာအောင်မြင်တဲ့သူတိုင်းအဲ့ stress နှမျိုးကိုနားလည်ပြီးတော့နော်ကိုယ့်ကိုယ်ကို use stress ကိုထည့်တတ်ရမယ်တစ်ဖက်ကလည်းကိုယ့်ကို distress ထည့်နေတဲ့လူတွေအဖွဲ့အစည်းတွေရရင်ရှောင်ရှားတတ်ရမယ်ဒါဒီနေ့ဆွေးနွေးခြင်းနဲ့အဓိကအကြောင်းရပါမယ်။ဟုတ်ကဲ့ပါ။အရင်ကစိတ်ဝင်စားစရာကောင်းပါတယ်။ပုံမှန်ဆိုလို့ရှိရင်ပေါ့နော် stress ဆိုလို့ရှိရင်မကောင်းတာလို့ပဲဆရာပြောသလိုပဲပေါ့နော်ထင်ထက်ကြတယ်။ဒီလိုမျိုး you stress နဲ့ distress နဲ့ရှိရဲဆိုတာမသိကြဘူးပေါ့နော်။ဟုတ်ကဲ့ပါ။ဒီတခါလေးမှဆိုလို့ရှိရင်ကိုယ်ရဲ့စိတ်ပြည့်စုံမှုပေါ့နော်။ဘယ်သူမှလည်းမပြောချင်ဘူး။ဒီကိုယ်ပေးပတ်ဝန်းကျင်အလုပ်ရဲ့အကူအညီကိုလည်းမယူချင်ဘူး။ကိုယ့်ကိုယ်ကိုကြိတ်ပြီးတော့ဖြေရှင်းမဲ့ဆိုရင်ရောကိုယ်ရဲ့ stress တွေကိုအကောင်းဆုံးဖြေရှင်းနိုင်မှာမလား။အဲ့ဒါလေးလည်းသိချင်ပါတယ်။ဒါကြတော့ကျွန်တော်တို့ကလူရဲ့ကိုယ်ရဲ့ကိုယ်သွေး type နဲ့ဆိုင်တယ်လူရဲ့ personality မတူတဲ့အခါမှာတချို့ကကြတော့ကြိတ်မိတ်မျိုးတိတ်တတ်တဲ့ကျွန်တော်အင်္ဂလိပ်လိုပြောရင် reserve ပေါ့နော် reserve personality ဖြစ်တဲ့သူကတခုခုဆိုသူကသူများကိုမပြောတတ်ဘူးရင်မဖွင့်တတ်ဘူးသူ့အနေနဲ့သူကြိတ်မိတ်တာပေါ့ဒ
แต่เมื่อจังหวะสตรีสกูพิชโชเรียกมาเย็นพ่วงจริงอ่ะนิรันดร์กองตะคู่รอพิบิเมตะคู่ที่ตอนนิรันดร์เราไม่เข้าเพราะตัวก็เตี้ยวเทนเนี่ยตัวมียาวเย็นมาพ่วงบุตัวมาสตรีสเดียพิเดตัวเด็กเป็นดิสตรีสเดียบ่เนาะถ้าเรียกว่าการตัวบุตรตัวลูกยาอยากเรียนมาตะคู่ก็มิวสิกเทอร์พีโลคอร์เลยจังหวะมิวสิกอาพีดิสตรีสเดียวย่อจากเราได้บ่ไอ้มาจังหวะตัวมียาวย่อรากามิวสิกลูกพิวงตะเชนลูกเทนเนี่ย แต่เช่นอังกฤษว่าซองลูกคอร์ซองเนี่ยมิวสิกเนี่ยมาดูบ่เนาะแต่ช่วงซองเนี่ยน่าท้องไลน์สตรีสก็ถัดตรงแต่ละเลยเนาะแต่เช่นน่าท้องพี่มาแบบตีงกองไล่ไปตัวเองละเพราะว่าอย่าได้ไปมีชีวิตเราบ้างส์มาเข้าหูจังจะได้เก็บมิวสิกบ่เนาะแต่เก็บกูรู้ยังดีมีแต่ละเรื่องเอาหน่อยไลน์นี้เปลี่ยนทางเนี่ยเสียดีอิโมชันนี่กูชอบชาบีในเนี่ยมิวสิกดีทุกที่พี่จะน่ารู้ก็ดีอินสตรูเมนทัลดี นอกดีจะบ่าวตีดันตาลีดีมายีสีดันลีดีเจงันลีดีออมีดันลีดีนี่ชื่อซองสิบ่เนาะมิวสิกบันลีดีอะไรลีดีเนี่ยเด็ดตุ๊กตุ๊กตุ๊กชอบชาลุยาร์ไอ้แก่ตุ๊กโกเรงอะมิวสิกกูแต่ทายปูรงกองดีเลยมิวสิกกูตุ๊กน่าเลยทายเลยส่วนตัวเนาะดีตัวมิวสิกกูอินสตรูเมนต์กูอาบีพิเศษเนาะดีตัวเนาะตะคุณเนี่ยกูตุ๊กตุ๊กมีอายชอบชาลุยาร์เนาะถ้าเราตะคุณเนาะตะคุณเลยจะนี่แหละเนี่ยมีอายบ่าวเลย เอาไปตัวกูจะนั่งรู้คือซาลาเรดีเบคเข้ามาตัวเนาะถ้ามาตัวจะนั่งรู้โยกะสอนอะไรมีดีถ้าตัวเล็กตัวฟิสิกส์ก็ไปมาเลจีเนี่ยตัวช่วยดีไปเลยทัวร์บีโร่ตัวลูเล่ขนาดกูว่าใส่กระเป๋าบ้านแลนซ์นาราบ่เนาะถ้าเรื่องเล็กจะนั่งรู้อาชีพอะไรแล้วดามิวตัวเล็กตัวอุ้งเนี่ยสอนเลยยามะที่เอาเท้าตัวสอนเลยยามะแต่ช่วงตัวเล็กน่ามาดีดีเช่นบ่เนาะดามิวเล็กจะนั่งรู้เช่นไหนเนี่ยแล้วลูเดียวหัวก็ตัวเย็บเพื่อนเราที่ไทยบ
distress go to us. So, talk to our own to the woman. But the Digawa say, Doubt you do, do yin de say to him, she need to do happy. Now, General Ruwa, total niyaro, unalu, no, depending on the personalities of individual. The Wujin personality type of Moody Bido, Nilangaro, Quebianine, the Mateja, the Kuaro, distress go, Toku, Tobiama. Matok Bejaja Tai, Jahuna Biolo, no, Nalong Dong Yin Kong, Mumori, a Kumpila Lame. The Yamulu, Nilan the Kumo, the Kusha, Viro, Janaloga, Dagoro, Toku Biam, Nanyamau. Okay, well, according to the Ludiama, not distress Yalari Kama, Palomio Pishin, Tennis, Red Nilan Gangli, the Jabi Kawa. Okay, see, at Kalima Solution, Mono, Goa, Long and Quemasi Pizzi Lalo, Indian Yalde Kamu, Mapaque Amuri, Tamamole, Goya, Indri, Semaji Luano, Jema Tetanari, Tapio Tade, Dilumu, Tinni Murima Solution, Goya, Biba Wensaya, Mitasu Pipse, D. Bowensaya, Wano, Miss Taiwan Mipse, three at ten years, Shutan Lawano, Palomio Pishin, Tane, and Ali Leti Tamari. ကျွန်တော်လာ OS လို့ခေါ်တာပေါ့ occupation stress ပေါ့เนาะကျွန်တော်လာ OS လို့ခေါ်တာပေါ့ occupation stress ကပြောမယ်ဆိုရင် family ကိုအများကြီးထိခိုက်စေတယ်တောင်းကျွန်တော်လုပ်ငန်းထဲမှာကျတော့မလွဲတာမရှောင်တာတော်တနေကုန်သူ့ရဲ့ feeling တွေ emotion ကိုတော့မျိုးသိထားတာ အဲ့လိုရှော့ချလိုက်တဲ့အချိန်မှာတဲတဲလေးတစ်ခုရောက်လာရင်တော့သူကအလွယ်တကူပေါက်ကွဲတယ်။ဘာလို့သူကထိန်းချုပ်ခြင်းကိုသူကရှော့ချလိုက်တာဖြစ်လို့အဲ့ချိန်မှာသူကအိမ်ပြန်လာပြီးမုံမုံနဲ့ကဲသူထိုင်းနေမယ်ဆိုပါစို့အဲ့ချိန်မှာအမေဒုံမလို့ဇနီးတွေကလာပြီးတော့ရေချိုးလေလို့ပြောအောင်ထအောင်ပလိုက်တယ်ချိုးမှာမပလို့ဖြစ်တာလဲစသဖြင့်အဲ့တော့အိမ်ကလူရယ်နားမလဲဘူးနော်ငါနဲ့ဘာပြောလို့နင်ကဒ
ကျွန်တော်တို့ကအရန်တိဖို့လိုတယ်အထူးသဖြင့်မိသားစုဝင်တယောက်ဟာကျွန်တော်တို့ကဟိုဒီလိုမျိုးအလုပ်တွေနဲ့အလုပ်မများလုပ်တယ်တော့အလုပ်ကြီးကြီးပိုင်းလုပ်နေတာစိတ်ဖြစ်စီမှာပုံများတယ်ခုနပြောလို့ distress တွေရော occupational stress တွေရောပေါ့နော်အဲဒီကမှာမိသားစုဝင်တွေဟာဒါကိုနားမလည်ဘဲနဲ့သူ့အော်ကိုအော်လာလိုက်လို့ရင်ပြဿနာကြီးကုန်မှာဒါဟုတ်တချို့တွေကလုပ်ငန်းမှာအောင်မြင်ပြီးတော့တော်တော်များများမိသားစုဘဝမှာဆုံးရှုံးတာ အဲ့တော့သူကအဲ့လာကျွန်တော်ပရိုဂျက်ရှင်းခေါ်တာပေါ့သူ့မှာဖြစ်နေအရာတစ်ခုကိုတကယ်တော့သူဒေါသဖြစ်တာ AO ဖြစ်တာဒါပေမဲ့ AO သူကမနိုင်တဲ့အခါမှာမပြောနိုင်တဲ့အခါမှာသူ့ဒေါသကိုသူနိုင်တဲ့ဘီပေါ်ကိုသူပေါက်ကွဲလိုက်တာအဲ့လိုမျိုးဟာတွေကကျွန်တော်တို့ကအလွန်အဖြစ်များတယ်ဒါကြောင့်လည်းလုပ်ငန်းခွင်မှာအောင်မြင်ပြီးတော့
เนาะဒီအောင်မြင်ခြင်းမှာကျွန်တော်အမြဲတမ်းကျွန်တော်ဒိုင်မန်ရှင်သုံးခုပြောခဲ့တယ်ငွေရယ်ဂုံတိတ်ခါရယ်ပျော်ရွှင်ခြင်းရယ်တချို့လူတွေကငွေလဲရတယ်ဂုံတိတ်ခါလဲရှိတယ်မပျော်ရွှင်ဘူးသူတပြည့် family มาเปียวอ๋อสตรัสกว่าลิลูเตียวกว่ายินเด้มาสตรัสกว่าผิดท้ายไอ้หลัวบลูนี้เนี่ยมาเปียวลงไม่เอาแต่ว่าเราเอาเมียนจีนเนี่ยดิเนาะดิตัตตยะแฟกเตอร์โดมไดเมนชั่นဖြစ်တဲ့แฮปปี้เนสကိုရဖို့ဘောနောက်ကိုယ့်ရဲ့ကိုတျောက်တဲ့နေမဟုတ်ဘောเนาะဆိုတော့ကိုယ့်အိမ်မှာငွေလဲရှိပြီဂုံလဲရှိပြီဆိုကိုယ်လဲပျော်ရမယ်ကိုယ့်မိသားစုလဲပျော်ရမှာလीဒါပေမဲ့ခုလဲပြဿနာကငွေရှိတယ်ဂုံရှိတယ်ကိုယ်လ
ထိခိုက်စေတယ်။ တကယ်တော့ကိုကလည်း stress ကြောင့် သူတို့ ထိခိုက်အောင်ပြောမိတာ ထိခိုက်အောင်လုပ်မိတာ ဟုတ်လား ဒါပေမဲ့မိသားစုက အဲ့လောက်တဘောင်းမပေါက်တဲ့အခါမှာ ကိုယ့်ရဲ့ခင်ပွန်း ကိုယ့်ရဲ့သားဟာ stress ကြီးဝင်နေတာကြောင့်ဖြစ်တယ်ဆိုတော့တဘောင်းပေါက်တဲ့အခါမှာ သူတို့ကလည်း နောက်တစ်မျိုးတုံ့ပြန်မယ်ပေါ့ အဲ့ခါမှာကာယကံရှင်ကိုလည်းမပြောတော့ဘူး မိသားစုဝင်တွေလည်းမပြောတော့ တယောက်ကျွန်တော်တို့က ဒီလိုမျိုး stress တွေက နော် occupational stress တွေက အလုပ်ကိုင်ဖို့လုပ်တဲ့သူတိုင်းမှာရှိတယ် တာဝန်ကြီးလာလေလေ stress ကပိုပြီးတော့များလာလေလေ ဒါကြောင့်ကျွန်တော်တို့ကတာဝန်ကြီးလာလေလေ ပြုံးတဲ့အပြုံးတွေကအတုတွေပိုဖြစ်လာတယ် နော် တာဝန်သေးလေယာတုငယ်တဲ့အချိန်မှာအပြုံးတွေကစစ်မှန်ပြီးတော့ ယာတုကြီးလာတဲ့အချိန်မှာအပြုံးတွေကအတုအယောင်တွေဖြစ်လာတယ် နော် ဒါသွားပေါ်ကပြားရည်စက်တွေဖြစ်လာ ဒါသိပ်မဆန်းပါဘူး အဓိကအရင်းမြစ်ဇင်းမြစ်တရားခံက stress ပဲ နော် အဲ့မှာကျွန်တော်တို့က occupational stress distress မကောင်းတဲ့ stress တွေပေါ့ နော် အဲ့နှစ်ခုကလည်းမတူညီမ occupational stress ကကြတော့အလုပ်ရဲ့တာဝန်တိတ်ကြီးလာတဲ့အပေါ်မှာဖြစ်လာတဲ့ဖိအားတစ်ခုကြောင့်ဝင်လာတဲ့ stress distress ကကြတော့အများကြီးခုနလိုအသင်းအဖြစ်ပုံကိုရေးတိုက်ခိုက်မှုတွေကြောင့်နော် မကောင်းတဲ့ပတ်ဝန်းကျင်ကြောင့်သူကဝင်လာတတ်တဲ့ stress မျိုး ဘယ်လိုပဲဖြစ်အဲ့နှစ်ခုကပေါင်းသွားပြီလေ ပေါင်းပြီးတော့ကိုယ်အကြီးအထဲမှာအကြီးကျယ်သွားထိုးနှက်ပြီ အဲ့လိုအခါမျိုးမှာတော့ကျွန်တော်အသက်နိုင်ဆုံးတယောက်တည်းဖြည့်ရှင်းတာထက် နားလေတဲ့နော်ကိုယုံကြည်စိတ်ချနိုင်တဲ့မိဘဆရာပေါင်းသင်းမိတ်ဆွေပေါ့သူတို့ကတော့တိုင်ပင်စေခြင်းတယ်ရင်ဖွင့်စေခြင်းတယ်နော်ကိုရှေ့မှာလည်းကျွန်ဆွေးနွေးခဲ့လို့တယောက်တည်းနဲ့လည်း စတက်စ်ကိုရှောချလို့မရတော့မဟုတ်ဘူးဒါပေမဲ့တခြားသူနဲ့ရှောချတာပိုကောင်းတယ်အဲ့ကံမှာလည်းတခုတော့ချွင်းချက်ရှိတာပေါ့လူတော့ရွေးဖို့လိုတာပေါ့တော့ကြာကိုသွားပြောရဲ့လူကကိုထက်ပြီးတော့ distress ထပ်ပြီးဒုက္ခလေကိုအကြောင်းနေလျှောက်ပြီးတပုတ်လူနေလျှောက်ပြောရင်ဒုက္ခတချို့ကသွားရင်ဖွင့်မှသိတယ်မလားမောင်းမှထုတ်ပေးလိုက်သေးတယ်အဲ့လိုမျိုးဆိုရင်ကိုကပြန်ကြမ်း အလားပရော်ဖက်ရှင်နယ်ဖီးစ်တစ်ခုယူတယ်တနာယူဘယ်လောက်ပေါ့အဲ့တော့ကိုကကိုမှာတော့သူ့ကိုပတ်စံပေးနိုင်ရင်သူနဲ့သွားဆွေးနွေးရင်ဖွင့်လိုက်ရင်ဒီ stress ကပြေသွားတာကျောင်းနိုင်ငံမှာကြတော့အဲ့လိုမျိုးပရော်ဖက်ရှင်နယ်လုပ်တာမျိုးကလည်းသိမရှိဘူးဆိုတဲ့အခါမှာကျတော့ကိုကတကယ်ချင်းမိတ်ဆွေအများကြီးဒါပဲပြောဖြစ်တာမိဘဆရာကြောက်လဲကျွန်တော်တို့ကာချော်ကမပြောခြင်းဘူးပေါ့နော်မိဘဆရာဆိုတာကိုယ့်ထက်ဝါရီကြီးတယ်ဆိုတော့ကိုယ့်ရဲ့တုံတုံပြဿနာပါညာကြောက်လဲပြောရမှာဝင်လေးတာမျိုးတွေရှိတယ်အဲ့တော့တကယ်ချင်းသွားပြောတဲ့အခါမှာလဲခုနလိုအခမ်းအနဲ
ဆိုတာကတော့အကောင်းဆုံးနည်းလမ်းတည်းမှာတော့ပါပါတယ်เนาะညီမဟုတ် Okay, well, အခုဆိုရင်တော့ဒီလူတယောက်မှာဖြစ်ပေါ်နေတဲ့stress တွေ distress တွေပေါ့เนาะအမ်ထားရင်းနေမှာမထားပဲနေဟိုအကျဉာဏ်လေးတောင်းပြီးတော့ဖြေရှင်းတဲ့နေဆိုတဲ့အကြောင်းအရာလေးတွေဆွေးနွေးပြီးခဲ့ရဖြစ်ပါတယ်။ဟုတ်ကဲ့ပါဆရာတချို့လူတွေကကြတော့ပေါ့เนาะဒီစိတ်ပြည့်စုံမှုတန်းကိုခံရပြီဆိုရင်ဒီ ကိုရှောင်းလမ်းမဲ့ပန်းနိုင်တယ်လေအလန်းဝေးခွာသွားတယ်လို့အောင်မြင်မှုနဲ့လေဝေးခွာသွားတတ်ကြပါတယ်။ဒါကြောင့်မလို့ဆရာအနေနဲ့ပေါ့နော်ဒီလိုလူတွေအတွက်အကျဉာဏ်စကားလေးပေါ့နော်ဘယ်လိုမျိုးအကောင်းဆုံးရင်ဆိုင်ကျော်လာတတ်နေဆိုတာလေးလည်းပြပြပြပါအောင်ဆရာ။အဲ့တော့ဒီဆွေးနွေးမှုလေးကတော့တော်တော်ကောင်းတယ်ညီမ။ဘာကြောင့်လဲဆိုတော့လူတယောက်ကဒီစတရက်ဝင်ရုံနဲ့တော့သူကမပြေးသေးဘူး
no, jauh a my depression bo, no, sahaja saya biar no, luar na my na meja biar my depression a biar a, depression a biar a, wujud bisoin, luar lekan na, bahama luar jen kanyi saya mesir a, tangan cakap biar ngadi dulu bahama um luar jen bo, bahama le saya muzha bo, bahi pun ni mau madi bo, no, a ye wang a bi mel a ye a mawa dulu bo, tadi a my depression lekan a. Kalau distress jauh jauh luar depression gupsi dia kama, mind depression malah alu lekan apa je. Tapi macam tuah bahaya, malu cium tu dole betawang ya tu cing dah alu dia tuah me, lalu ni mabe. Tapi tu jila itu mabe orang tidar. Tapi tu lalu lor ya dia, piebo tu mabe iya dia ubo. No, tu kau tu tontol lalu dia, alu lalu ini ne depression le bahaya pula dah lah. Tapi ini nampak jauh luar major depression, sahaja saya biar no clinical depression. Clinical depression pun dua orang kahaja, no, yang soalan, koko tadi jenis seperti pelar ali, dalam tujuh luri ya, loga ria, mana pihon gua tu tu caw siapa pelar, mana pihon gua tu ye masai nai no, no, tegar stress caw pelar ada depression, depression caw tu gua tu ye bawa ma, tu cua bi dia kama cuma baby malah, ayah cua bi lama cia bi malah, tak jamu bi malah baby malah bo, ayah kama cuma luah, no, ho Lau tak kuat yang pih dia, di lau kah siang biaya bi terus lau tak kuat pih dah ina tau di dah bo. Lalu mama mula kuna lupa ayah sa, cuit bi lupa ada ya cuit bi dua gay ina, ayam cikgu aja selain tak kuat pih dah bo. Tahun tak kaya jono jahat de, berdua koko jujur cah ti dua resu de, selain ni ana boy macam jono mihai jah lah de. Nampi di be media di kegalai pun pula de kama, luar itu jono ti lah de kama. Dari ya dekero kuma pih dah lor nama tema, ini dia dari si de. จงตีจามตีจากว่าเราบ่ถ้าเราจะเกิดเราหนาเลยไหมอ่ะดิสตรัสฮะคุณอาจจะเรียกดิสตรัสเดี๋ยวบ่ที่กองนี้อ่ะชอบตัวลุ่มเองตัวสตรัสมาเป็นยัดตัวมามาเข้าบ่ปุ๊บปุ๊บเปลี่ยนทันยิ่งดิเพรสชันกูลามาดิเพรสชันกูลายิ่งอ่ะพี่ว่าจามาลูกจีนกันยิ่งใจตัวจีนลายิ่งใจไม่ชีรอบุแต่โซลายิ่งจะมาเปลี่ยนมิวเซียนทันยิ่งใจไม่ชีรอบุดูเนี่ยมามาตัวจีนอ่ะเราเลิฟที่จะมาเปลี่ยนละแต่ยังไม่ได้เรียกจะมาลูกว่าหนาเลยบิดอ ก็คุณอาเปียวรู้บ่เนาะยังดิสตรัสพิเศษเลยตัวด้วยป่าวเองจริงๆจังรู้สงครามได้ผลรู้เลยมาห้องเองจ้าเองตัวดิเพรสชันเว้นบีร์อ่ะก็ยังลูกด่านเนี่ยมาแต่เนี่ยปูสูเรียลเลยก็มาพิจารณามาแต่วันดีนอลเลชก็จังว่าตีบีก็ตายเนี่ยบุลรู้เลยก็ว่าสตรัสเลเวลเราละดิเพรสชันเวทีกูเปียวหน้าบีละแล้วเราจังรู้ว่าจีบีร์อ่ะเชิงสาบุบ่เนาะยังมาห้อง โอเคว่าคุณส่วนนี้ที่สตรีสเนี่ยปัตตาเปียวเนาะดิเพรสชันในเวลาในขามามันลุล่าแอดเดียเปียตนาลีเชปอลาจะเดบเนาะไอ้เจ้าอย่างรีสตรีสแมเนจเมนต์เนี่ยปัตตาเดเจ้าอย่างรีก็พิจารณาส่วนนี้ไปแค่เฉพาะไปโอเคว่าที่ส่วนนี้มูเรมามาเนาะเจ้าอย่างไรจ้าเอเดอร์ไรเดก้าสตรีสแมเนจเมนต์เนี่ยปัตตาเดเจ้าอย่างรีก็ที่สัญญาลีเลชิมาว่ามีว่าพิจารณีเนี่ยที่สัญญาลีเลชิเมย์มีก็มีเนี่ยสัญญาลีเลชิเมย์ส่วนเนาะจมารีสิเดมาป่
Didika majinnya di stress ka, jono workplace ni petra apa, no jono orang kalau mah organisasi ni mah communication dah amnyare, pensamu dia dah amnyare. Dah amnyare kah mah, tak kalau mah jono roga ti winan ni mah stress cipta esir dia bo. Stress cipta lara ni senje, oh sesa biro, jono productivity cipta lara, demotivate cipta lara. Tapi jono Asia lalu ni nazaroh, jono Asia point tu, winan ni oh motivate pun lalu bi productivity dah lama, terus stress tu overcome lalu yang belu nilai ni jono lalu jalan suruh ni dijemah sa. เจสุบาสะเราเนี่ยดีไม่กงตัวเลยเจสุเต็มมาเลยเราจังหวะดิสตรัสจังพี่ลาเร่เนาะจังหวะโปรดักทิวิตี้จ้าลาเร่ถ้าเกิดเราเรซเซปต์แต่ไม่ยี่จีซองว่าฮันต์เราโฟสินซาเร่ข้ามาตัวสตรัสพี่เดียจังยิ่งจังหัวเสียมเลยเราดีเนี่ยจังส่วนใหญ่เรื่องข้ามาเนาะออคิวเบชันเนสตรัสละดิสตรัสละไอ้นักคู่เลยจังเนี่ยเรื่องคอยเปลี่ยนไปไหม Occupational stress ก็จะรอดิสตรัสก็รอเช่นเดียวกันเราคุณอารมณ์มาเก่าเนี่ยมาหัวใจชอบอยู่บาดยังต้องตายใครเนี่ยฮัลโหลอันนี้พี่ได้ยังพี่ลาลาบ่เนาะออคิวเบชันเนสตรัสก็จะรอคุณอารมณ์เช่นเดียวกันเราเปลี่ยนทันเนี่ยป่าวเงี้ยมากูว่ารู้ว่าไอ้คำมาเปลี่ยนเปล่าเลยสิโกตาวินยูทาร์เร่โกยูทาร์เร่ตาวินก้าโกเย่ตาขาดยังส่วนสังวิเทจีนี่เลยไอ้คำมาตัวอภิเษกมาราตัวลูเรียกทุ่มไม่เปล่าละ แต่แกพี่ว่าตู้เย็นใส่เดี๋ยวมาตู้โซ่ใหญ่เนี่ยถ้าอยู่ลงไหนบ้างมั้งล่ะน้องดีไอดีไปงูมากองกองเลยน้ำมันเลยบูแต่เมื่อจังรู้ว่าวันนั้นที่ว่าสตรัสพี่บีร์อ่ะ
Kunalo stress ye win biro, the people performance each other, productivity, the people yodaraga, Bajam Chetale. No. Down the Hadia Majonua, Ludia Guli, promotion pay like Madoka or Amiaji. Nago Yaruroa, Swansong, you gonglo. No. Start a mount parable. No. The may two Yadule to like all. The people net to appear Lumpilla, Luma Bala. Diamonds or Degero do a note pionella, Yata Kugla, note pionella de Jopo. Any job go to Manai Nambo. I come a winner stress jar, distress motor, or occupational stress, OS Quendara. Now, Jonah OS yet a boha. Genova, Manai net load the cool to a low ye, winner stress got OS. Now to Mia Takailum, home had a shop yora by Alava distress go pitted a personal attack bono. Now personal attacker to other stress got the mule. Occupation the cool net, go ye competency bo. Go ye skis dinner, match mapchillo, winner stress car. Occupation and stress. The Meteja Ragaro, pay stress, pay win win. Razagaro, performance jame, productivity, jalame. The Meteor Aikama kind to area kama, Kunalu. Distress jump chitters who you know, no, Koga, seaman bin and so ye, Dilumu, workplace dema, no, Dilumu Mahoma, be a pity hari, person attack low darigo, Yetan Bogo, Asia, Asian in Nesule, meeting low bibiomla. Tomala, Daku Lolu Yame so imbo, not Daro distress by my kind to air bones and muri. OS John Chilare by my jar, John Lua, do your job called review piano. That want to know, Mere, oh, a champion nine, a chain major, a champion. Ludia would down with payment so ye, a loo, meba, oh, ye uzo. Who John Lua Tenaga? Two, three promotion mono, promotion to Bamizia Lule, a lieutenant. Two gong lobby. Pietanaga, Tuga, Nago, a local, Kong Kong, look there be me. Who told like the Yaduma to loan nine gem alone? Lochenan and loan and a matuvuno. To lure of promotions or a lurin lojene. Tao in Girago, lochende. Demetanobera, lochena, veramo, loan nine da ubiora. A lochin dole, malone nine day, a load the cool, to a lo ye. Tuga stressed it out of well. Yamulu, a stress ye yala jow, Kunalu, John Lua, performance tea. Tasu yin, John Lu, Asia, ya, Lua meha, Pinya essence and Pio yin, Emperor counseling Luam. Emperor counseling up here, John Lua, up here, Wushame. 2 ye stress pissy de sauce, Bale. No, 2 go, person attack the wine lonely low to the Lupia Dwarala. Down the Kunalu, 2 day job there to ne match Mapche Dolo, competency skills dine to OS Windwarala. Allow John Lua G. Bima, 2 go PMB season BM. Down John Lua HIA Altema, Embroid Assistant Programming, no, now Embroid Counseling Programming, Allah Tabi Janolua Windanigo, Kuni Beme so ye. To Luya Kunabo, no distress, young Pilare, depression on the gong. OS jump, chillare, depression, the lagong, genolua, kuzanaima. A digger of genolua, tizi genaga. Stress pillow, productivity jar at Mahodeo. Stress pity a comma, the depression when lare. Never genobolo, my depression when lare. My depression when we do a malochen only. Never malochen, o mealo, luga, comuni yaulara. Sega, loa, machibo. A comma, a mama, a union, ya, douch of pillar. Now, John, what achieving a stress kind in Tayetua, productivity chances are more stress, young depression, Pieta. Depression at the same ma, productivity performance go, Twajaida. The young John Lua Balupi Shamless, so into your Pieta source go, Chibiro, Koga season, Beluya, Yapian season, Babo. Kunalo, OS John Pieta, so to job go, review Bianlo, to net to do all appointing into Pioga. Now, the low down, we are to them a people, Tajang so in the John, low down, we go to Pian Shui Babo Lore. เนาะแต่ว่าจังหวะลูกเดียวตอบไปဆိုရင်နေရာလဲရွှေ့တတ်တယ်เนาะဒီနေရာမှာမင်းလုံနေရာကောင်းပြီအဲ့တော့ကောင်းပြီဆိုရင်နောက်တစ်ယောက်ကဟန်ဒယ်လုပ်လို့လွယ်သွားပြီတပည့်တော်လမ်းဖောက်တယ်လို့ပေါ့လမ်းဖောက်ပြီးလွယ်သွားပြီဟိုလမ်းဒီလမ်းမှာတော့လူပတ်စံကောက်တာတော့မင်းမလို့တခြားလူလာကောက်ပေါ့မင်းကနောက်တစ်လမ်းသွားဖောက်ဆိုတော့ဒီလမ်းကသူဖောက်တတ်ပြီမြဲနောက်တစ်လမ်းသူဖောက်တတ်တဲ့ပမာဏတဲ့
ဒီနေကမှာသူ okay တယ်
ไอ้ตัวดีเนี่ยมาตัวยางว่าแต่นี่ลูกลงงานสินทรัพย์ยางว่าแต่ปีส่วนตุเนี่ยจะชาลุเทไลน์รวยบ้าบีเพราะตัวกองนี้เนี่ยไม่ทวีดาวตัวน่ารู้อะไรกันแต่เล่าตัวไปเราตู้กูยางว่าใจเนี่ยผู้ชาลัยเนี่ยมีอะไรต่อเราหูเนี่ยมาเลยดีเนี่ยลูกไปพี่ของตัวเราไอ้คำว่าตัวอู้เอสวนตัวเพราะตัวตู้ยังจวนจีเนี่ยเนี่ยไปอยู่เปียบีตัวตู้ลงว่ามาจวนมันเนี่ยพี่ตั้งนานแต่เนี่ยมาตัวอู้โชว์สุดละตู้ตู้ก็ไปเลยตู้เปียเด
ဒီပြဿနာဘယ်လိုကုစားမလဲဒါစဉ်းစားစရာရှိတယ်အဲ့ဒီကမှာလှွတ်တော့လှွတ်အောင်မယ်ဒါပေမဲ့မလှွတ်ခင်မှာသူ့ကိုအကျေလဲဆွေးနွေးရမယ်သူ့ကိုကောင်းကောင်း အဲ့ဒီကမှာပရိုဒက်တီဗီတီကကျတာပေါ့ဘာမှမဆန်းတော့ဒါကြောင့်လို့ကအကြောင်းရင်းခံကိုလေ့လာမယ်เนาะခုနလိုဒစ်စတရက်ဖြစ်တာလားเนาะအိုအက်ဖြစ်တာလားအဲ့လာကိုကြည့်ပြီးမှကျွန်တော်ကဖြေရှင်းပေးမယ်ဆိုတော့ညီခုနမေးရတယ်ဟာလေယာပြေလဲသွားမှာပါကျေးဇူးများကြီးတင်ပါတယ်ညီအောင်ဟုတ်ကဲ့ပါအခုဆိုရင်တော့လူတိုင်းမှာပေါ့เนาะအနေနဲ့အများရှိတတ်တဲ့ stress နေပြီးတော့အပတ်စဉ်ရိုက်ကူးတင်ဆက်ပေးနေတာဖြစ်တဲ့ပီစမောက်ပီဇက်ဆက်စီစဉ်ကနေဒီဘက်မှာဆိုရင်တော့မြဝပြည်သူရဲ့ဘဝမှာ stress management နဲ့ပတ်သက်တဲ့အကြောင်းအရာတွေအောင်မြင်အောင်ရှင်းလင်းကြရင်းညမှာဘယ်လိုမျိုးဖြေရှင်းတတ်နေဆိုတဲ့နည်းလမ်းကောင်းတွေကိုမြဝပြည်သူတွေသိရှိစေနိုင်ဖို့အတွက်ရိုက်ကူးတင်ဆက်ပေးခဲ့တာပဲဖြစ်ပါတယ်။ပီစမောက်ပီဇက်ဆက်စီစဉ်အားဆိုရင်တော့လုပ်ငန်းလုပ်ရည်အတွက်ဘဝမှာစက်မှန်နဲ့အောင်မြင်မှုတွေကိုရရှိပိုင်ဆိုင်နိုင်စေဖို့အတွက်ဒေါက်တာမြို့မင်းဦးရဲ့ဆွေးနွေးတင်ဆက်မှုတွ